อาจารย์สุราแท้ก็ดีบ่ชูมาชอกได้มิ้นทมี้อยู่อาจารย์ได้แค่มาเฮ้มาชอกแม่มิ้นทมี้อยู่อ้าบ่จ๋าเลยอ้าบ่จ๋าอ้าบ่จ๋าเนาะอะแล้วก็เลยไปแล้วเนาะแต่ไหนเนี่ยบ่หึบ่ได้เกซองได้ดูอ้าจ๋าเอ้ยเลยอ้าบ่ว่าเลยอะที่มาได้เกซองได้แค่มาเกซองได้รู้ทมี้อยู่บ่อ้าจ๋าเลยอ้าจ๋าอ้าบ่จ๋าเนาะอะแล้วก็เลยไปแล้วเนาะแต่ไหนเนี่ยบ่หึบ่ได้เกซองได้ดูอ้าจ๋าเอ้ยเลยอ้าบ่ว่าเลยอะ
အဲ့နောက်မပြုတ်ဖြစ်သေးရပဲရှိရပါမချစ်ဘူးတော့မဟုတ်ပါဘူးရှိတယ်ပေါ့လားအဲရှိခဲ့ဘူးလေပေါ့အလောလည်းရောတယောက်သေးပါပဲဘယ်လိုပြောမလဲဟိုဒီမင်္ဂလာဆောင်နဲ့အိမ်တော်ပြုတ်ရဲဆိုတာနှစ်ယောက်ဟိုဟာတခါတည်းပေါက်ဆက်ကြတာဆိုတော့သူရဲ့စိတ်သဘောထားသူရဲ့ဟိုပေါ့ကျင်လဲပတ်ဝန်းကျင်အကုန်လုံးနဲ့ကိုနဲ့ဟာဟိုထိတွေ့ရမှာဆိုတော့လေအကိုဘက်ကပတ်ဝန်းကျင်သူဘက်ကပတ်ဝန်းကျင်တခါစားတာမဖြစ်တဲ့အခါမျိုးမှာကြတော့ဟိုပေါင်းဖက်ဖို့ကနည်းနည်းလေးဟိုပါပေါ့နော်ဟိုခက်ခဲသွားတာပေါ့အဲ့ဒါမျိုးတွေကြောင့်ပဲကွဲသွားတာပါဟုတ်ပါပဲအတူတူပါပဲဟောမပြောင်းလဲဘာကြောင့်လဲဆိုတော့ဂျနီချစ်တယ်ချစ်တတ်တယ်ဂျနီရန်ချစ်တတ်တယ်ဟောဂျနီဟိုချစ်တဲ့သူကိုဂျနီစိတ်ချမ်းသာစေခြင်းနဲ့အာဘယ်လိုပြောမလဲကိုအကြောင်းဘာစိတ်နှောက်ရှက်မှမရှိစေခြင်းဘူးအဲ့ဒါလိုပဲကိုကိုလည်းသူကဟိုပြန်ပြီးတော့ဟိုတူညီတဲ့အချက်မျိုးလည်းပြန်ပြီးတော့ချစ်စေခြင်းနဲ့ဘသူဘသူမှသာနာတာတော့မရှိစေခြင်းဘူးဟောချစ်တဲ့လူတမီတယောက်နေတယ်ဘယ်လိုလိုသားဟုတ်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 အဲ့တော့ဟိုကိုလိုပဲသူချစ်တတ်တယ်တော့ကောင်းတာပေါ့နော်ခုနပြောသလိုပဲလေကိုလိုမျိုးလေးပဲချစ်တတ်တယ်သူမျိုးရွေးချယ်ခြင်းနဲ့ပြီးတော့ဟိုပါပေါ့ကိုအကုန်လုံးလိုက်ပြီးရိုက်ရောပေးနေစရာမလိုဘူးဒါပေမဲ့လိုအပ်တဲ့နေရာလေးမှာနားလည်မှုလေးရှိပေးစေချင်တယ်ဟိုဘာပဲပြောဟိုယောက်ျားတစ်ယောက်ရှိတဲ့နေရာလေးတွေသူ့မှာဟိုမှာဟိုစိတ်တက်ပိုင်းဆိုင်ရာအဓိကတော့စိတ်တက်ပေါ့နော်ဟုတ်ခုနပိုင်းမှာဆိုရင်အိမ်တော်ကြီးတွေအားတော့ဘယ်လိုဆိုအရင်ကစားချင်ပါရဲ့ဘယ်လိုကြားရလဲတက်ချဆက်ကြရလဲဟုတ်အခုမယူပြတာပဲကြည့်ရလေယူပြီးမှလည်းမကွဲချင်ပါဘူးဒါတော့ဆိုတော့တစ်လုံးသီးမခံနိုင်ဘူးသီးခံနိုင်တယ်ဆိုတော့ကမယူရင်လည်းကြိုးပြီးတော့စဉ်းစားလိုက်တဲ့သဘောပါပဲဟုတ်အဲ့လိုတော့မပြောတတ်ဘူးလीเนาะတော့သူကဘာလို့လဲဆိုတော့ဘယ်လိုဖြစ်လာမလဲဆိုတော့ကိုလည်းကြုံမမြင်ရအောင်ဆိုတော့လीဒါပေမဲ့လောလောဆယ်အချိန်လေးထိရတော့ဟိုဂျင်းဒီဂျင်းဒီပဲမားနေရလွဲနေရနေမှာပါအေးအောင်ကိုအရှင်အေးအောင်နဲ့ပတ်သက်ပြီးတော့ဘယ်လိုပြောလို့တော့ရမှာရှိတယ်သူကအဲ့လိုသူတို့ပေးထားတဲ့သူပေးထားချင်တာမျိုးပါပြောရှိတာကိုကဘယ်လိုပြောမလဲဟိုပေါ့အရင်တော့ကတော့အိမ်ကပြောတယ်ဟိုအိမ်တော်ပြုမယ်ဘာညာပြောကြည့်ခဲ့ဘူးလေပေါ့နော်အဲ့လိုတော့ကြာတော့သူတို့ကအေးလက်ရှိသေးဘာညာပေါ့အခုချိန်ကြာတော့သူတို့ဒီအောင်ဒီအသက်ရောက်နေပြီတော့အိမ်တော်ပြုစဉ်းစားတော့ဒီဘာတွေအခုမှသူတို့ကပြောတော့ညာတော့နောက်ကျသွားပြီလက်ကပြောတာပါဟိုအဲ့လိုမျိုးပေါ့နော်အိမ်ကတော့အဲ့လိုမျိုးယူစီချင်တာပေါ့နော်တူစီတော့သမီးဆိုတော့ဒါမဲ့အမေရှိနေသေးတဲ့ခါကျတော့ယူဖို့တော့မဖြစ်နိုင်သေးပါဘူး